ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ဒါရှိနေကြုံရုံးကိုဒါတိုင်ကြားတဲ့တိုင်ကြားစာရီထဲမှာဆိုရင်မြေယာပြဿနာနဲ့ဝန်ထမ်းလက်ပေးလက်ယူကိစ္စနဲ့ပတ်သက်တဲ့တိုင်ကြားစာရီကတော့အများဆုံးရောက်ရှိနေရဆိုတဲ့သတင်းကြောင်းရပဲဖြစ်ပါတယ်ပြောင်စုရှင်းနေကြုံရုံးကိုရောက်လာတဲ့တိုင်စာရီထဲမှာဆိုရင်မြေယာပြဿနာနဲ့အစိုးရဝန်ထမ်းလက်စားလို့တိုင်တဲ့တိုင်စာရီကတော့အများဆုံးရောက်တယ်ဆိုပြီးတော့သိရပါဗျ။ဒါဟာဆိုရင်ရက်တရာစီမံချက်အတွင်းမှာဖြစ်ပြီးတော့တရက်ကိုစုစုပေါင်းတိုင်စာ20လောက်ရောက်တယ်။ဒီတိုင်စာ20လောက်မှာဆိုရင်အချက်အလက်နဲ့အထောက်ထားခိုင်မာတဲ့တိုင်စာကတော့ဒဇောင်လောက်သာပါဝင်တယ်ဆိုပြီးတော့လည်းပြောင်စုရှင်းနေကြုံရုံးရဲ့အများရန်အတွင်းဝင်ကပြောကြားထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းပြောင်စုရှင်းနေကြုံရုံးရဲ့အများရန်အတွင်းဝင်ဖြစ်တဲ့ဒေါ်နုနုရင်ရဲ့ပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင့်။ဒီအောင်ရှိနေကြုံရုံးမှာဆိုရင်တန်ကြာစာတွေကဒီနေ့လေးကို20လောက်လာအဲ့လာတဲ့အချိန်မှာကစစ်စာသဘောတည့်ရောက်တဲ့စာတွေအများကြီးပါပါတယ်အမှတ်တကယ်နင်လာလို့ပြန်ကြားတဲ့စာတွေကအမှတ်တန်နေပါတယ်တခုနောက်ပါဟုတ်ကဲ့ပါဒီမှာဆိုရင်လည်းပြည်တော်စုရှိနေကြုံရုံအနေနဲ့ကလည်းရောက်ရှိလာတဲ့တိုင်ကြားစာတွေဒါတွေကိုစစ်စစ်ပြီးတော့အမှန်ကန်တဲ့တိုင်ကြားစာတွေကိုတော့သက်ဆိုင်ရာဌာနတွေအလိုက်ပေါ့နော်တင်ပို့ပေးထားတယ်လို့လည်းပြောထားပါဗျ။တိုင်ကြားစာတွေပေးပို့တိုင်ကြားတဲ့နေရာမှာဆိုရင်လည်းပြည်သူလူထုအနေနဲ့အမှန်တကယ်ဖြစ်ပေါ်တဲ့ကိစ္စရက်တွေဒါတွေကိုပဲတိုင်ကြားကြဖို့ကိုလည်းရှိနေကြုံရုံကနေအသိပေးထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့လည်းပြည်တော်စုရှိနေကြုံရုံအမြဲတမ်းအတွင်းဝင်ဖြစ်တဲ့ဒေါ်နုနုရင်ရဲ့ဆက်လက်ပြောပြမှုတွေကိုတင်ဆက်လိုက်ပါတယ်ရှင်။အခုပြောမှုကသူဒီအမှန်တကယ်နင်လာလို့တိုက်ကြတာကိုလည်းပြမတတ်တာမလင်ညာတဲ့အတိုင်းလေဆိုရင်ကျွန်တော်တို့စစ်ဆေးတယ်စစ်ဆေးတဲ့အခါမှာသက်ဆိုင်ရာဝန်ထမ်းကိုကြည့်ကြံပေးခဲ့တယ်ဆိုလို့ရှိရင်တော့ကျွန်မတို့ကသူတို့စီကိုကြောက်ကြပါတယ်ဟုတ်ပါတယ်အခုလိုမျိုးတိုင်ကြားစာတွေနဲ့ပတ်သက်ပြီးတော့ဒါရှေ့နေချုပ်ရုံးတာမကပဲလွတ်တော်နဲ့ဝင်ကြီးဌာနတွေကလည်းလက်ခံတယ်ဆိုပေမဲ့လည်းဒီတချို့တိုင်စာတွေမှာဆိုရင်လက်ခံဖြည့်ရှင်းဖို့ကြံ့ကြာခဲ့တယ်လို့တချို့ဟာဆိုရင်လည်းဖြည့်ရှင်းပြန်လည်ပြီးတော့ဗောနော်ဒါဖြည့်ရှင်းပေးနိုင်ခြင်းမရှိပါဘူးဆိုပြီးတော့မြေယာတိုင်ခံလက်သမားအချို့နဲ့ဒါအလုပ်သမားအရေးလှုပ်ရှားသူတွေဘက်ကတော့ဝေဖန်ပြောဆိုထားတယ်လည်းရှိခဲ့တာဖြစ်ပါတယ်ရှင့်ဟုတ်ပါတယ်ဒါကတော့ရှင်းနေကြုံရုံးကိုမြေယာပြဿနာတွေနောက်ပြီးတော့ဝန်ထမ်းလက်စားတဲ့ဒီပြဿနာကိစ္စရက်တွေနဲ့တိုင်ကြားစာတွေအများဆုံးရောက်ရှိလာတဲ့အကြောင်းအရာကိုတင်ဆက်ခဲ့တာပါ